အရာရီမြေဆုံဆယ်ရဆိုင်ပေးရအတွက်ပဲခူးတိုင်းဒေသကြီးအနောက်ပိုင်းပြည်ခရိုင်အတွင်းမြို့နယ်6မြို့နယ်ရှိဒေသခံ300ခန့်ကပြည်မြို့မှာဒီကနေ့ဇန်နဝါရီလ29ရက်နေ့မှာဆန္ဒပြခဲ့တယ်လို့သိရပါဗျ။ဆန္ဒပြမှုကိုဇန်နဝါရီလ29ရက်နေ့မနက်ပိုင်းကပြည်မြို့ဗိုလ်ချုပ်အောင်ဆန်းမြင်းစည်းကြားရုံအနီးမှာပြုလုပ်ခဲ့တာဖြစ်ပြီးလူမှုသဘောထားလက်မှတ်ကောက်ခံတာနဲ့လမ်းလျှောက်ဆန္ဒပြမှုတွေကိုပါပြုလုပ်ခဲ့တယ်လို့သိရပါဗျ။မြေဆုံဆယ်ရဆိုင်ရဦးဆောင်ဆန္ဒထုတ်ဖော်သူတဦးဖြစ်တဲ့ငိမ့်ချမ်းပါစီမြမပြည်ကိုရမှာဥညီကဆန္ဒပြရခြင်းအကြောင်းကိုအခုလိုပြောပါရယ်မြေဆုံစီမံကိန်းကျွန်တော်တို့ရူရအချိန်ပြန်အတန်ကြာမှုအပေါ်မှာကျွန်တော်တို့မြေဆုံစီမံကိန်းကတကယ်လို့တရုတ်အစိုးရပေါ့ကျွန်တော်တို့ကတရုတ်လူမျိုးကြီးကျွန်တော်တို့တိုက်ခိုက်နေရပေါ့တရုတ်လူမျိုးကြီးကျွန်တော်တို့ကဲကွက်နေရတယ်ပေါ့ကျွန်တော်တို့တရုတ်အစိုးရနိုင်ပြီးတော့ချပေးထားတယ်သူ့ရဲ့ကုမ္ပဏီသူ့ရဲ့ကုမ္ပဏီဒီကုမ္ပဏီကိုကျွန်တော်တို့ကပြောနေရဒီကုမ္ပဏီနဲ့ကျွန်တော်တို့အရင်အရင်ကစစ်အာဏာရှင်တွေနဲ့လက်မရေးထိုးထုတ်ဆိုထားရဲ့ဥစ္စာကြီးကပြည်သူလူထုတရားလုံးကလည်းဘာတစ်ခုမှပြည်သူလူထုကိုချပြခြင်းမရှိပဲနဲ့သူ့ရဲ့သူ့ကိုတိတ်တိတ်ကလေးရေးဆွဲထားရဲ့စာချုပ်စာတမ်းတွေကိုမြန်မာပြည်ကိုမြန်မာပြည်အဖက်ပိုင်းမြစ်ဆုံလူကိုကျောင်းသားနေတဲ့သဘောပေါ်ပါရဲ့ပေါ်ပါပေါ်လွင်နေအောင်ကျွန်တော်တို့ကပြည်သူလူထုတရားကိုကျွန်တော်ချပြနေခြင်းဖြစ်တယ်ဒီအပေါ်မှာကျွန်တော်ပြည်သူလူထုရဲ့လူအချက်တွေခံစားချက်တွေကိုကျွန်တော်ထောက်ပြီးတော့ကျွန်တော်ပြသနေခြင်းဖြစ်တယ်ဒါပြည်သူရဲ့သဘောထားအမှန်ပဲဒါကိုကျွန်တော်တို့ရဲ့ပြည်သူသဘောထားအမှန်ကိုကျွန်တော်စစ်တမ်းကောက်ပြီးတော့လက်ရှိကျွန်တော်တို့အာဏာပိုင်အဖွဲ့အစည်းအသီးသီးတွေကပို့ဆောင်သွားမှာဖြစ်ပါတယ်။ဆန္ဒပြရမှာကြွေးကြော်တမ်းများဖနိုင်းပိုစတာများကင်ဆောင်ကဗိုလ်ချုပ်မြင်းစည်းကြောက်ရောက်ကနေမြို့နယ်အဖွဲ့အစည်းအလိုက်သဘောထားများပြောကြတာကြပြရွတ်ဆိုတာတွေကိုပြုလုပ်ခဲ့ပြီးဗိုလ်ချုပ်လမ်းတစ်လျှောက်မြောက်ဆောင်တန်းလန်စစ်ကဲလန်လမ်းမတော်အနောက်ဆောင်တန်းလန်ကန္နာလန်တို့မှလမ်းလျှောက်ဆန္ဒပြခဲ့တယ်လို့လည်းသိရပါဗျ။ရန်ကုန်မှာမြစ်စုံနဲ့အခြားဒေသများတို့စပိန်စီးနေသူဇီကုံမျိုးမှကိုထိုက်ကလည်းဆန္ဒပြပွဲမှာပူပေါင်းပါဝင်ရတဲ့အကြောင်းကိုအခုလိုပြောပါရစေ။မြစ်စုံကတော့ကျွန်တော်တို့ကဘာပါဝင်ရင်ထိလိမ့်မယ်ကြောက်နေနေမြစ်စုံကဒီတော်ဒီစပိန်စီးရတဲ့ဒီကြောက်နေနေတော့ဒီအော်ဒီရဲ့ဒီရစနစ်ဒီတော့ဒီအော်ဒီရဲ့ဟာဒီပေါ်ဝမ်းနေချက်တုတ်လိုက်လို့ပေါ်ပိုင်းမှာအများကြီးဒုက္ခရောက်မဲ့ခေစားရယ်အဲ့ဒီတော့ဘယ်လိုလူစုံနဲ့လူစုံစီမံရေးနဲ့ပတ်သက်တော့လုံးဝကတ်သွားတယ်ပြင်းထန်အောင်ကတ်သွားတယ်ဆန္ဒပြမှုကို AR တိုင်းပဲခူးတိုင်းမကွေးတိုင်းတို့ပူးပေါင်းဆောင်ရွက်ခြင်းဖြစ်ပြီးပသိမ်မြို့မှာဇန်နဝါရီလ28ရက်နေ့ကဆန္ဒထုတ်ဖော်ခဲ့ပြီးဖြစ်ပါတယ်လူမှုသဘောထားဆန္ဒကောက်ခံခြင်းများကိုကန်းနာတောင်ခုံနဲ့ပြည်လူငယ်ရိတ်မြုံမှာဇန်နဝါရီလ29ရက်နေ့တနေ့လုံးကောက်ခံမှာဖြစ်သလိုနောက်ရက်တွေမှာလည်းသက်ဆိုင်ရာအဖွဲ့အစည်းအလိုက်လက်မှတ်ရေးထိုးနိုင်ပြီးရရှိလာတဲ့လက်မှတ်ထိုးစာရင်းတွေကိုအစိုးရထံပေးပို့သွားမယ်လို့သိရပါဗျ။